စာအုပ်ထဲကနေပြီးတော့2 pen နဲ့ overview ဆိုတဲ့ပုံလေးကိုတစ်ချက်လောက်ကြည့်ပေးပါဒီမှာဆိုလို့ရှိရင်တော့အခုဒီပုံသဏ္ဍာန်လေးကိုမြင်ရမှာဖြစ်ပါတယ်အဲ့ဒီမှာမတို့က2 box ကိုအရင်သင်မယ်ဆိုရင်သူ့မှာခွဲထားတဲ့အုပ်စုလေးတွေကိုအရင်ဦးဆုံးပြောပြချင်ပါတယ်ဒီ2 box ကိုသင်တဲ့အခါမှာအမကအုပ်စုလေးတွေခွဲပြီးတော့သင်ပေးမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် selection 2တွေဖြစ်တဲ့ selection အုပ်စုလေးဆိုပြီးတော့ဒီမှာခွဲထားပါတယ်သူ့မှာတော့ mood 2ရယ် lasso 2ရယ် quick selection ရယ်ဆိုပြီးတော့အုပ်စု3ခုပါပါတယ်နောက်တစ်ခုကတော့ crop နဲ့ slide 2ဆိုပြီးတော့သူ့မှာအုပ်စုလေးခွဲထားပါတယ်ဒါကတော့ crop ပိုင်းဖြတ်တဲ့အပိုင်းတွေကိုအုပ်စုခွဲထားတာဖြစ်ပါတယ်နောက်တစ်ခု measuring 2ဆိုပြီးတော့ဒီမှာအုပ်စုလေးတစ်ခါထပ်ပြီးတော့ခွဲထားပါတယ်ပုံတွေကို retouch လုပ်တဲ့နေရာမှာသုံးတဲ့အုပ်စုဆိုပြီးတော့မတို့ကဒီမှာ reduction 2ဆိုပြီးတော့ထပ်ပြီးတော့ဒီမှာအုပ်စုလေးခွဲထားပါတယ်ဒီလိုပါပဲတခြားအုပ်စုလေးတွေနဲ့လည်းမတို့ကဒီမှာထပ်ပြီးတော့ခွဲခြားထားပါတယ်ဒါကြောင့်မလို့အမကအုပ်စုတစ်ခုချင်းစီကို chapter တစ်ခုချင်းစီအနေနဲ့သင်မှာဖြစ်ပါတယ်အခုအရင်ဦးဆုံးသင်မှာကတော့ selection 2တွေအကြောင်းကိုအရင်ဦးဆုံးရှင်းပြခြင်းပါတယ်ဒါကြောင့်မလို့ selection အုပ်စုထဲမှာဖြစ်တဲ့ပထမဦးဆုံး marquee 2အကြောင်းကိုရှင်းပြပေးပါမယ်file ထဲမှာရှိနေတဲ့ open နဲ့အခွေထဲမှာပါတဲ့ project file ထဲမှာရှိနေတဲ့ chapter 3ထဲမှာအမပုံတစ်ပုံကိုဖွင့်ပါမယ်မိမိနှစ်သက်တဲ့ပုံတစ်ခုကိုဖွင့်လို့ရပါတယ်အခုဒီမှာ marquee 2ကိုသုံးမှာဖြစ်တဲ့အတွက်ကြောင့်မလို့အရင်ဦးဆုံး2ပေါက်မှာ marquee 2လေးကိုတွားပြီးတော့ရွေးချယ်ရမှာဖြစ်ပါတယ်ဒီ marquee 2တွေကနေပြီးတော့အရင်ဦးဆုံးရှင်းပြချင်တာကတော့ rectangular marquee 2လို့ခေါ်တဲ့ student downman student ပုံတွေကို selection ပေးတဲ့သင်္ကေတလေးကိုတွားပြီးတော့ရွေးပါမယ်ဒီမှာမမြင်ရဘူးဆိုရင်တော့ right click နှိပ်လိုက်ပါပြီးတဲ့အခါမှာအပေါ်ဆုံးမှာရှိနေတဲ့၄တောင်ပုံစံ selection ပုံသဏ္ဍာန်လေးကိုရွေးလိုက်ပါမယ်သူနဲ့ပတ်သက်ပြီးတော့သုံးတော့မယ်ဆိုလို့ရှိရင်သူနဲ့ပတ်သက်တဲ့ do option ပါလေးကပြောင်းလဲသွားမှာဖြစ်ပါတယ်ဒီ option ပါကိုလည်းရှင်းပြပေးပါမယ်အရင်ဦးဆုံးဒီမှာရှိနေတဲ့ marquee 2လေးကိုယူလိုက်ပါပြီးရင်တော့ဒီမှာပုံပေါ်မှာ mouse နဲ့ဖိပြီးတော့ဆွဲပေးပါဒါဆိုလို့ရှိရင်မိမိလိုချင်တဲ့ပုံသဏ္ဍာန် area အတိုင်းကိုဆွဲလိုက်မယ်ဆိုလို့ရှိရင်၄တောင်ပုံစံ selection လေးရလာမှာဖြစ်ပါတယ်အခုနောက်တစ်နေရာကို select ဆွဲမယ်ဆိုရင်အရင် select တွေကပျောက်သွားပါတယ်တကယ်လို့ဒီ၄တောင်ပုံသဏ္ဍာန်ကိုမတို့က၄တောင်အတိအကျလိုချင်တယ်ဆိုရင်တော့ key ပေါ်မှာရှိနေတဲ့8ကိုဖိပြီးတော့ဆွဲလိုက်ရင်ဒါ၄တောင်ပုံစံအတိအကျရမှာဖြစ်ပါတယ်8ကိုမဖိဘဲဆွဲလို့ရှိရင်တော့အမတို့အလိုရှိတယ်လို့အလှည့်ရလိုက်ဆွဲလို့ရမယ်အလိုရှိတဲ့တောင်လိုက်တိုင်းဆွဲလို့ရမှာဖြစ်ပါတယ်တကယ်လို့8ကိုသာဖိထားမယ်ဆိုရင်တော့၄တောင်အတိအကျကိုပဲဆွဲလို့ရမှာဖြစ်ပါတယ် order နဲ့8နဲ့ကိုဖိမယ်ဆိုလို့ရှိရင်တော့အမတို့ကဇာတိုးပွားလာပြီးတဲ့ပုံလေးပုံသဏ္ဍာန်တိုင်းရမှာဖြစ်ပါတယ်aura ကတော့ဒါသူကဇာတိုးကြီးလာတဲ့ပုံသဏ္ဍာန်လေးပါ aura 8ဆိုရင်တော့ဇာတိုးလက်ကြီးလာတယ်၄တောင်အတိအကျလည်းရတယ်ပေါ့အခုဒီမှာ selection တစ်ခုကိုဆွဲနေရင်လည်းနေရာရွှေ့ကျင်နေဆိုရင်တော့ key ပုံမှာရှိနေတဲ့ space bar လေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ဒီမှာ selection ကို mouse မလွတ်ခင်နေရာရွှေ့လို့ရပါတယ် mouse လွတ်ပြီးသွားရင်တော့နေရာရွှေ့မယ်ဆိုရင်တော့ space bar ကိုလွတ်လိုက်ပါပြီးရင်ဒီမှာအလဲကနေပြီးတော့ရွှေ့လိုက်ပါဒါ selection ကိုနေရာရွှေ့တာဖြစ်ပါတယ်အခုဒီမှာ selection 2တစ်ခုကိုဆွဲလိုက်မယ် mouse မလွတ်ခင်နေရာရွှေ့ကျင်နေဆိုရင် key ပုံမှာရှိနေတဲ့ space bar လေးကိုဖိထားမယ်ဆိုရင် mouse မလွတ်ခင်နေရာရွှေ့တာပါ mouse လွတ်ပြီးမှနေရာရွှေ့မယ်ဆိုရင်တော့ဒီ select ရဲ့အလဲကောင်မှာဒီ selection 2လေးနဲ့ပဲအလဲကောင်ကနေရွှေ့လို့ရပါတယ်အခုဆိုလို့ရှိရင်မတို့က selection တစ်ခုဆွဲမယ်နောက်တစ်ခုဆွဲလိုက်မယ်ဒါဆိုရင်အရှိရ selection ကပြတ်သွားပါတယ်တကယ်လို့ဒီမှာလဲ selection တစ်ခုဆွဲခြင်းနဲ့နောက်ထပ်ဒီနေရာလေးမှာလဲ selection တစ်ခုဆွဲခြင်းနဲ့ဆိုပါတော့ဒါဆိုရင် selection ကိုထပ်ပေါင်းပြီးမှဆွဲမှရမှာဖြစ်ပါတယ်ဒီခါမှာတော့ do option မှာကိုတစ်ချက်နှိပ်လိုက်ပါဒီမှာ F2 selection ဆိုတဲ့ဟာလေးကိုတစ်ချက်ရွေးပေးပါပြီးရင်အရှိမ selection တစ်ခုဆွဲမယ်အနောက်မှာ selection တစ်ခုဆွဲမယ်ဒါဆိုလို့ရှိရင်ဒီမှာ selection တွေကအရှိမလည်းရမယ်အနောက်မှာလည်းရပါပြီ selection တွေကိုထပ်ပေါင်းတာဖြစ်ပါတယ် F2 selection selection တွေကိုထပ်ပေါင်းတယ်လို့ selection တွေကိုနှုတ်ချင်တယ်ဆိုရင်တော့ဒီမှာရှိနေတဲ့ subtract from selection ဆိုတဲ့သင်္ကေတလေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီမှာမတို့မိမိနှုတ်လို့တဲ့ selection မှာတွားပြီးတော့နှုတ်လို့ရပါတယ်တကယ်လို့ဒီမှာရှိနေတဲ့ insert with selection ဆိုတဲ့သင်္ကေတလေးကိုရွေးချယ်ထားမယ်ဆိုရင်တော့အမတို့အခုထပ်ဆွဲလိုက်မယ်ဆိုလို့ရှိရင်ထပ်တူညီနေတဲ့နေရာလေး selection ကိုပဲယူတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ထပ်တူညီနေတဲ့နေရာလေးပဲ selection ကဝင်တာဖြစ်ပါတယ်ဒီ selection ကိုဖျောက်ချင်တယ်ဆိုရင်တော့ key ပုံမှာရှိနေတဲ့ control ရဲ့ D ရေကိုနှိပ်ပေးပါဒါဆိုရင်တော့ဒီမှာ selection ကပျောက်သွားပြီဖြစ်ပါတယ် selection ဖွင့်လိုက်တိုင်းအသစ်တစ်ခုလိုချင်တယ်ဆိုရင်တော့ new selection ကိုရွေးပြီးတော့ selection ဆွဲပါတကယ်လို့ selection ထပ်ပေါင်းမယ်ဆိုရင်တော့ F2 selection ကိုယူပြီးတော့ selection ထပ်ပေါင်းပါ subtract from selection ကတော့ selection ကိုပြန်နှုတ်တာပါ
ထပ်တူညီတဲ့ selection လိုချင်တယ်ဆိုရင်တော့ insert with selection ကိုယူပြီးတော့ဒီမှာလာပြီးတော့ရွေးချယ်လိုက်မယ်ဆိုရင်ထပ်တူညီတဲ့နေရာလေးကိုပဲယူတာဖြစ်ပါတယ်တကယ်လို့မတို့ဒီအပေါ်မှာ two option ဘာမှသွားပြီးတော့မသုံးဘဲနဲ့ keyboard ကနေပြီးတော့ shortcut လေးတွေအနေနဲ့သုံးချင်တယ်ဆိုရင်တော့ပထမဦးဆုံး new selection လေးကိုရွေးထားလိုက်ပါဒီ selection ကိုထပ်ပေါင်းချင်တယ်ဆိုရင်တော့ keyboard မှာရှိနေတဲ့ shift ကိုဖိလိုက်ရင်သူကအပေါင်းသင်နေတာလေးဒီမှာဒီလို F2 selection ပုံစံလေးဖြစ်သွားပါပြီလွှတ်လိုက်မယ်ဆိုရင်တော့ new selection ပုံစံပဲဖြစ်ပါတယ်ဒါကတော့ shortcut နဲ့သုံးတာပါနှုတ်မယ်ဆိုရင်တော့ order ကိုဖိပြီးတော့နှုတ်ပါမယ်တကယ်လို့ထပ်တူညီနေတဲ့ selection ကိုလိုချင်တယ်ဆိုရင်တော့ order shift ကိုဖိလိုက်မယ်ဆိုရင်ဒါထပ်တူညီတဲ့ selection ဖြစ်သွားပါပြီဒါကတော့ keyboard ကနေပြီးတော့ဒီ shortcut key အနေနဲ့သုံးတာဖြစ်ပါတယ်အဲ့တော့မတို့အခုဒီမှာ selection တစ်ခုဆွဲထားမယ်သူ့ကိုအရောင်ဖြည့်ခြင်းနဲ့ foreground color ဖြည့်ခြင်းနဲ့ဆိုရင်ဒီမှာ foreground မှာမိမိနဲ့တက်တဲ့ color တစ်ခုကိုရွေးလိုက်ပါအပေါ်ရောင်ဖြည့်မှာဖြစ်တဲ့အတွက်ကြောင့်မလို့မတို့အရှိမသင်ခဲ့တဲ့သင်ခန်းစာအတိုင်းပဲ order base page ကိုနှိပ်ရမှာဖြစ်ပါတယ်အခုဒီမှာ selection နဲ့လုပ်ပြီးတော့အရောင်ဖြည့်တဲ့အခါမှာအနားသားတွေကတိကျနေပါတယ်တကယ်လို့အနားသားတွေကိုဝေဝါးခြင်းနဲ့ဆိုရင်တော့အမတို့ကဒီမှာ feather straw လေးမှာလာသုံးရမှာဖြစ်ပါတယ်ဒီ feather ပေါ်လေးမှာ mouse နဲ့ဖိပြီးတော့ feather အရေအတွက်တွေကိုယူလို့ရတယ်လို့ဒီနားလေးမှာလည်း eye ပုံသဏ္ဍာန်လေးပေါ်လာပြီးဆိုရင် mouse နဲ့ဖိဆွဲပြီးတော့မိမိလိုချင်တဲ့ feather အရေအတွက်ကိုရိုက်ထည့်လို့ရပါတယ်သူကတော့ pencil အနေထားနဲ့တိုင်းတာပါတယ်ဥပမာ10လို့ရိုက်ထည့်မယ်ဆိုလို့ရှိရင်10 pencil စာဝါသွားမှာဖြစ်ပါတယ်20ရိုက်ထည့်မယ်ဆိုလို့ရှိရင်ဒီအဆက်အပြောက်အတုံးလေး20စာဝါသွားမှာဖြစ်ပါတယ်အခုအမက10စာရိုက်ထည့်ထားပါတယ်ပြီးရင် mouse နဲ့ဖိဆွဲပါမယ် order base page နဲ့အရောင်ထည့်ကြည့်တဲ့အခါမှာအနားသားတွေက pencil 10တုံးစာဝါနေတာဖြစ်ပါတယ်ပုံမှန်အတိုင်းပဲအတိအကျလိုချင်တယ်ဆိုရင်တော့ဒီနားလေးမှာပြန်လျှော့လို့ရတယ်လို့ဒီမှာလာပြီးတော့0ကိုပြန်ထားမယ်ဆိုလို့ရှိရင်လေဒါ feather ကိုမူရင်းအတိုင်းအတိအကျအပြည့်အသားပြန်ယူတာဖြစ်ပါတယ် order base page နဲ့အရောင်ထည့်တာဖြစ်ပါတယ်ဒီ feather ကတော့အနားသားတွေကိုယူတာဖြစ်ပါတယ် feather မှာ0ဆိုရင်အနားသားတွေကတိကျပြတ်သားနေပြီးတော့မိမိက pencil မှာ20လို့ထည့်ထားမယ်ဆိုလို့ရှိရင်ဒီအဆက်အပြောက်အတုံးနဲ့20စာဝါးမှာဖြစ်ပြီးတော့10လို့ရိုက်ထည့်ထားမယ်ဆိုရင်တော့အဆက်အပြောက်အတုံး10စာဝါးမှာဖြစ်ပါတယ်နောက်တစ်ခုကတော့ style ကိုပြပြချင်ပါတယ်အခု style မှာမတို့က normal ကိုရွေးပြီးတော့အလုပ်လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့မိမိနှစ်သက်တဲ့ selection ပုံစံအရွယ်အစားတွေကိုယူလို့ရပါတယ်တကယ်လို့ဒါဒီ style ဆိုတဲ့နေရာလေးမှာအမက fit ratio ဆိုတာလေးကိုရွေးထားမယ်ဆိုပါတော့ဒီ ratio မှာ 1:2 ကိုရွေးလိုက်မယ်ဆိုလို့ရှိရင်မတို့ဆွဲလိုက်တဲ့အချိုးတွေအကုန်လုံးက1အချိုး2တွေဖြစ်နေမှာဖြစ်ပါတယ်တကယ်လို့ဒီမှာမတို့ကအကျယ်ကို3 height ကို2လို့ရွေးချက်မယ်ဆိုလို့ရှိရင်မတို့ရဲ့ size ကဘယ် size မဆို3 အချိုးဖြစ်နေမှာဖြစ်ပါတယ်နောက်တစ်ခုကတော့ face size ပါ face size ကတော့တစ်ခါတည်းရွေးချယ်ထားရမှာဖြစ်ပါတယ်တကယ်လို့ဒီမှာ face size မှာ3လို့နှိပ်လိုက်မယ်ဆိုလို့ရှိရင်ကလစ်တစ်ချက်နှိပ်လိုက်တာနဲ့3လက်မအရွယ်အစား selection ကိုရမှာဖြစ်ပါတယ်တကယ်လို့ဒီမှာ inch မဟုတ်ပဲ pencil ဖြစ်နေတဲ့သူတွေအတွက်ဆိုလို့ရှိရင်တော့ဒီ ruler bar မှာအစတည်းက right click နှိပ်ပြီးတော့ inches ကိုရွေးထားပေးပါဒါဆိုလို့ရှိရင်တော့ဒီမှာသူက inch နဲ့ပြမှာဖြစ်ပါတယ်တကယ်လို့ဒီ Photoshop program ကိုစပြီး run နေတော့ pencil နဲ့ယူထားမယ်ဆိုလို့ရှိရင်တော့အမတို့ဒီမှာသုံးတာတွေအကုန်လုံးက pencil တွေနဲ့ပြတတ်ပါတယ်ဒါကြောင့်မလို့ဒီမှာ right click နှိပ်ပြီးတော့ inches ကိုရွေးထားပါဒါမှသာသူကဒီမှာ inches တွေနဲ့ပြမှာဖြစ်ပါတယ်အခုကတော့အမကပြောင်းပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ inches နဲ့ပြတာဖြစ်ပါတယ်အဲ့တော့ဒီမှာ5ဒီမှာ7လို့ရိုက်ထည့်လိုက်မယ်ဆိုရင်အမတို့ကလစ်တစ်ချက်နှိပ်လိုက်တာနဲ့57 size ကဒီမှာ selection ကဝင်သွားမှာဖြစ်ပါတယ်ပုံမှန်အားဖြင့်တော့အမတို့ normal ကိုထားပြီးတော့ selection သုံးမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီမှာဒီ selection လေးရဲ့ဒီ2အကြောင်းရဲ့ကိုနားလဲပါပြီเนาะနောက်တစ်ခုကဒီ selection group ထဲမှာဖြစ်နေတဲ့ Photoshop Marquee 2အကြောင်းကိုရှင်းပြချင်ပါတယ်ဒီမှာ4000ပုံစံ selection ပေးလို့ရတယ်လို့အမတို့စောင်းဝိုင်းပုံစံ selection ပေးမယ်ဆိုရင်တော့ဒီမှာ Photoshop Marquee 2နဲ့ selection ပေးမှာဖြစ်ပါတယ်အဲ့တော့မှဒီပုံလေးကို selection ပေးမယ်ဆိုရင် mouse နဲ့ဖိဆွဲပါမယ်သူ့ကိုလည်းမတို့အရှိကသင်ခန်းစာလိုပဲစောင်းဝိုင်းပုံစံအတိအကျလိုချင်တယ်ဆိုရင်8နဲ့ဖိပြီးတော့ဆွဲမှာဖြစ်ပါတယ်နေရာရွှေ့မယ်ဆိုရင် space bar လေးနဲ့ဖိပြီးတော့နေရာရွှေ့လို့ရတယ်လို့ပြီးတော့မှနေရာရွှေ့မယ်ဆိုရင်တော့ဒီအလယ်လေးကနေပြီးတော့ mouse နဲ့ဖိရွှေ့လို့ရမှာဖြစ်ပါတယ်သူရဲ့သင်္ကေတတွေအားလုံးအသုံးပြုပုံတွေကအတူတူပါပဲဒီမှာ F2 selection, subtract from selection, insert with selection ဒါတွေကအသုံးပြုပုံအားလုံးအတူတူပါဖြစ်ပါတယ်ဒီမှာတစ်ခုထပ်ပြီးတော့တိုးလာတဲ့ anti အကြောင်းလေးကိုရှင်းပြချင်ပါတယ်
မူရင်းတိုင်းပဲပြန်ထားမယ်ဆိုရင် window ထဲမှာရှိနေတဲ့ history panel လေးကိုပြန်ယူပြီးတော့ဒီအပေါ်ဆုံးမှာမူရင်းပုံလေးကိုတစ်ချက်နှိပ်မယ်ဆိုရင်အခုလောက်ထားတဲ့လုပ်ငန်းတွေအားလုံးပြတ်သွားမှာဖြစ်ပါတယ်အခုဒီမှာကစာဝိုင်းပုံစံ selection လေးကိုယူလိုက်မယ်ပြီးတော့တဲ့အခါမှာ mouse နဲ့ဖိဆွဲလိုက်မယ်စာဝိုင်းပုံစံအတိအကျရအောင်လို့ shift နဲ့ဖိဆွဲပါမယ်အရောင်ဖြည့်ကြည့်ပါမယ် aura best page နောက်တစ်ခုကိုအမတို့ထပ်ပြီးတော့သုံးကြည့်ပါမယ်ဒီတစ်ခါမှာ anti ဆိုတဲ့နေရာလေးမှာအမှတ်ထည့်ပါရှစ်ကိုဖိပြီးတော့သူနဲ့မျိုးစားအရွယ်စားတူလောက်မဲ့စာဝိုင်းတစ်ခုကိုဆွဲလိုက်ပါပြီးရင်တော့ aura ရဲ့ best page ကိုနှိပ်လိုက်ပါselection ဖြောက်မယ်ဆိုရင် keyboard ကနေ control D ကိုနှိပ်ပါမယ်သူတို့နှစ်ခုရဲ့အနာသားနှစ်ခုကိုရှင်းကြည့်လိုက်ပါanti အမှတ်မထည့်ဘဲနဲ့ဆွဲထားတဲ့ပုံရဲ့အနာသားတွေကကျန်းနေပြီးတော့ anti အမှတ်ထည့်ထားပြီးတော့ဆွဲတဲ့ပုံရဲ့အနာသက်တွေကချောမွေ့မှာဖြစ်ပါတယ်။ဒါကြောင့်မလို့မတို့ကအနာသားတွေကိုချောမွေ့ပြီးတော့ကျင်နေဆိုလို့ရှိရင်တော့ anti မှာအမှတ်ထည့်ပြီးတော့အနာသားတွေကိုမချောမွေ့ဘူးဒီတိုင်းပဲအကျန်းလိုချင်နေဆိုရင်တော့ anti မှာအမှတ်ဖြုတ်ရမှာဖြစ်ပါတယ်။၄တောင်ပုံကတော့ selection က၄တောင်ဖြစ်တဲ့အတွက်ကြောင့်မလို့သူကတော့အနာသားတွေကချောမွေ့နေမှာပဲဖြစ်ပါတယ်။ကျန်တဲ့ဒီ style တွေကတော့အားလုံးကအရှိမှရှိနေတဲ့ဒီမှာရှင်းပြခဲ့တဲ့ဟာရင်းနဲ့အကုန်တူတူပါပဲ fit ratio ဆိုရင်မိမိယူထားတဲ့ ratio အတိုင်းပဲသုံးလို့ရမယ် fit size ဆိုရင်ဒီမှာရိုက်ထည့်ထားတဲ့ size အတိုင်းပဲသုံးလို့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ဒီမှာရှိနေတဲ့ single row marquee 2 single row marquee 2ကိုယူလိုက်ပါပြီးတော့လို့ရှိရင်မတို့ရဲ့ image မှာကလစ်တစ်ချက်နှိပ်မယ်ဆိုလို့ရှိရင်သူက image ပုံတစ်ခုလုံးရဲ့အလျားလိုက် puzzle တုံးစာ selection ပေးတာဖြစ်ပါတယ်တချို့တွေ line တွေပါထည့်ချင်တယ်ဆိုရင်လည်းသူနဲ့သုံးလို့ရပါတယ် aura best page နဲ့အရောင်ထည့်ကြည့်လိုက်မယ် control D နဲ့ဖြောက်ကြည့်လိုက်မယ်ဆိုရင်ဒါ puzzle တုံးစာအလျားလိုက်ပုံတစ်ပုံလုံးကို selection ပေးတာဖြစ်ပါတယ်နောက်တစ်ခုကတော့ single column marquee 2ကတော့ down line puzzle တုံးစာ selection ပေးတာဖြစ်ပါတယ်အကြီးချက်ကြည့်လိုက်ပါဒါဆိုလို့ရှိရင်မြင်ရပါတယ် puzzle တုံးစာ selection ပေးတာဖြစ်ပါတယ်row ဆိုလို့ရှိရင်တော့အလျားလိုက် puzzle တုံးစာ selection ပေးပြဖြစ်ပါတယ်။သူ့မှာလည်းဒီမှာရှိနေတဲ့သင်္ကေတတွေကအရှိမရှင်းပြခဲ့တဲ့သင်္ကေတတွေနဲ့သဘောတရားရင်းတူတူပါပဲ။ F2 selection ဆိုရင် selection ပေါင်းမယ်။ subtract found ဆိုလို့ရှိရင် selection ကိုနှုတ်မယ်။ insert with selection ဆိုရင်ထပ်တူညီတဲ့ selection ကိုယူမှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်တော့ဒီ marquee 2 group လေးရဲ့ selection အကြောင်းကိုရှင်းပြပြီးသွားပါပြီ။